မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မလေးရှားနိုင်ငံရောက်အထောက်အထားမဲ့တရားမဝင်မြန်မာရွှေပြောင်းအလုပ်သမားများနဲ့ထိမ့်သိမ်းခံမြန်မာနိုင်ငံသားများအားပြန်လည်ခေါ်ဆောင်ခဲ့တယ်ဆိုတဲ့သတင်းမိုင်းပန်မြို့နယ်မှာအထွေထွေရွေးကောက်ပွဲကျင်းပမဲ့မဲယုံများတို့တာဝန်ရှိသူများမှကွင်းစင်းစစ်ဆေးခဲ့ကြတယ်ဆိုတဲ့သတင်းလောင်လုံးမြို့နယ်တွင်မြားစင်းရောင်ကျေးရွာစီမံကိန်းကျေးရွာရွေးချယ်ခြင်းအခမ်းအနားကျင်းပခဲ့ရတဲ့သတင်း။ Australia Open ကောက်တီးရိုက်ပြိုင်ပွဲကို2.85နှစ်တွင်ပထမဆုံးအကြိမ်ရွှေဆိုင်လိုက်ခဲ့ရတဲ့ဆိုတဲ့သတင်း။မင်္ဂလာပါရှင်ဝိုင်းသတင်းစီစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်တွင်းသတင်းနဲ့နိုင်ငံတကာကအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မလေးရှားနိုင်ငံရဲ့ COVID-19 ကာကွယ်ထိန်းချုပ်ရေးဆိုင်ရာအစီအမံလေးကြောင့်အခက်အခဲကြုံတွေ့နေကြတဲ့အထောက်အထားမဲ့တရားမဝင်မြန်မာနိုင်ငံသား68ဦးနဲ့အထိမ့်သိမ်းခံမြန်မာနိုင်ငံသားအယောက်40စုစုပေါင်းမြန်မာနိုင်ငံသား138ဦးကိုပြန်လည်ခေါ်ဆောင်ခဲ့တယ်လို့သိရပါတယ်အောက်တိုဘာလ15ရက်နေ့ကပြည်ပြည်ဆိုင်ရာမြန်မာလေကြောင်း MAI အထူးလေယာဉ်နဲ့ပြန်လည်ခေါ်ဆောင်ခဲ့တာဖြစ်ပြီးတော့မွန်းလွဲ3နာရီကရန်ကုန်ပြည်ပြည်ဆိုင်ရာလေစိတ်ကိုပြန်လည်ရောက်ရှိခဲ့တာဖြစ်ပါတယ်ထောက်ထားမယ်တရားမဝင်မြန်မာနိုင်ငံသားတွေမြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်နိုင်ရေးအတွက်ဆောင်ရွက်ရမှာမလေးရှားနိုင်ငံရဲ့လူဝင်မှုကြီးကြပ်ရေးဥပဒေနဲ့စည်းမျဉ်းစည်းကမ်းတွေအရမလေးရှားနိုင်ငံတွေကိုတရားမဝင်ဝင်ရောက်လာခဲ့တဲ့သူတွေအနေနဲ့ထောင်နှံသို့မဟုတ်ငွေဒဏ်ပေးဆောင်မှုတွေနှစ်နှစ်ကျော်နေထိုင်ခဲ့ပါကဒဏ်ကြေးငွေ ringgit 3100ပေးဆောင်မှုသတ်မှတ်ထားတာကြောင့်ဒီအချက်တွေကွင်းလွှတ်ခွင့်ရအောင်မလေးရှားနိုင်ငံအစိုးရထံကိုကွာလာလမ်ပူမြို့မှာရှိတဲ့မြန်မာတန်ရုံးကတာဝန်ရှိသူတွေနဲ့ညှိနှိုင်းမြစ်တာရက်ခံခဲ့တယ်လို့သိရပါဗျ။မလေးရှားနိုင်ငံအစိုးရထံညှိနှိုင်းခဲ့မှုကြောင့်မြန်မာမလေးရှားနှစ်နိုင်ငံအကြားရှည်ရင်းစွဲချစ်ကြည်ရင်းနှီးမှုကိုရှေ့ရှုပြီးတော့အရေးပေါ်ပြန်ဖို့လိုအပ်လျက်ရှိတဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေအပါအဝင်မြန်မာနိုင်ငံသားစုစုပေါင်း119ဦးကိုမလေးရှားနိုင်ငံအစိုးရကပြစ်ဒဏ်နဲ့ဒဏ်ကြေးငွေပေးဆောင်ခြင်းမှာကင်းလွတ်ခွင့်ပေးခဲ့ပြီးတော့မြန်မာနိုင်ငံအစိုးရကစီစဉ်တဲ့ကယ်ဆယ်ရေးလေယာဉ်နဲ့ပြန်ခွင့်ပြုလိုက်တယ်လို့လည်းသိရပါဗျ။လင်းခေခရိုင်မိုင်းပန်မြို့မြို့ပါရက်ွက်၄ရက်ွက်မှာရှိတဲ့မဲဆန္ဒရှင်ပြီးပပြည်သူများတက်ဆိုင်ရာလွှတ်တော်များနဲ့တိုင်းရင်းသားလူမျိုးတို့အတွက်ဆန္ဒမဲပေးမဲ့မဲယုံ၉ယုံနေရာများကိုအော်တိုဘာလ16ရက်နေ့မနက်၈နာရီအချိန်မှစတင်ပြီးတော့တာဝန်ရှိသူတို့မှကွင်းစင်းစစ်ဆေးခဲ့ကြတယ်လို့သိရပါတယ်အဆိုပါမဲယုံများကိုချမ်းမာရေးနဲ့အာကစားဝန်ကြီးဌာနလမ်းညွှန်ချက်များနဲ့အညီပြင်ဆင်ဆောင်ရွက်ထားရှိနိုင်ရေးမဲယုံအဝင်အထွက်မဲပရဝုံတန့်ရှင်းရေးလေဝင်လေထွက်ကောင်းမွန်စေရေးမဲဆန္ဒရှင်များလာရောက်မဲပေးရာမှာနှာခေါင်းစည်းမတ်များတပ်ဆင်ပေးခြင်းကိုယ်ပူချိန်တိုင်းတာပေးခြင်းတတ်မှတ်ထားတဲ့6ပေအကွာအတွင်းစနစ်တကျစီတန်းစေခြင်းတို့ကိုပြင်ဆင်ဆောင်ရွက်ထားရှိနိုင်ရေးအတွက်မြို့နယ်အုပ်ချုပ်ရေးမှူးဦးစိုးမင်းထံမြို့နယ်အစီရွေးကောက်ပွဲဆိုင်ရာချမ်းမာရေးအထောက်အကူပြုကော်မတီဥက္ကဋ္ဌဒေါက်တာတင်ခိုင်ရက်ွက်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့နယ်ပညာရေးဌာနမှတာဝန်ရှိသူတို့မှမြို့ပေါ်၄ရက်ွက်မှရှိတဲ့မဲယုံ၉ယုံတို့ကွင်းစင်းစစ်ဆေးခဲ့ကြရတယ်လို့သိရပါဗျ။2020ပြည်နှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ့်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာမိုင်းပန်မြို့နယ်ဟာမဲယုံ29ယုံပြင်ဆင်ထားရှိတာဖြစ်ပြီးတော့ဒုတိယအကြိမ်မဲဆန္ဒရှင်စီရင်ကတ်ထားကြေညာမှုစီရင်ရမိုင်းပန်မြို့နယ်မှာမဲဆန္ဒရှင်စုစုပေါင်း 13,254 ဦးရှိရလို့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲမှသိရှိရပါတယ်ရှင်စာပြေရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနတနင်္လာရီတိုင်းဒေသကြီးလောင်းလုံးမြို့နယ်ကျိလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှ2020-2021ခုဘဏ္ဍာနှစ်အတွက်အကောင့်ထဲပေါ်ဆောင်ရွက်မဲ့မြားစေးရောင်ကျေးရွာစီမံကိန်းကျေးရွာရွေးချယ်ခြင်းအခမ်းအနားကိုအော်တိုဘာလ15ရက်နေ့မနက်10နာရီအချိန်ကအဆိုပါရုံးမှရှိတဲ့အစည်းအဝေးခန်းမှာကျင်းပခဲ့တယ်လို့သိရပါဗျ။
အခမ်းအနားမှာတော့လောင်းလုံးမြို့နယ်မြို့သားလွှတ်တော်ကိုယ်စားလှယ်ဦးတက်နိုင်စိုးမှာအဖွဲ့မှစကားပြောကြားခဲ့ပြီးတော့တဝဲခရိုင်ကျိလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှာခရိုင်ဦးစီးမှုဦးစိုးလင်းကအမှားစကားပြောကြားခဲ့ပါတယ်ပြီးနောက်မှာတော့လောင်းလုံးမြို့နယ်ကျိလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှာမြို့နယ်ဦးစီးမှုဒေါ်နူနူကိုကနှစ်ထောင်၂၀နှစ်ထောင်၂၁ဘဏ္ဍာရေ
ကျွန်တော်တို့ရဲ့ကွက်မှာရှိတဲ့မဲဆန္ဒရှင်ဒေါက်တာမုံငွေကျက်သိန်းသုံးရာကိုထုတ်ချပြီးသွားမှာဖြစ်တယ်လို့လည်းသိရပါဗျ။အဆိုပါခန်းနာကိုတော့လောင်လုံးမြို့နယ်မြို့သားလှတ်တော်ကိုယ်စားလှယ်ဦးတန်းနိုင်စုဒဝဲခရိုင်ကျက်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှာခရိုင်ဦးစီးမှုဦးစိုးလင်းလောင်လုံးမြို့နယ်ကျက်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှာမြို့နယ်ဦးစီးမှုဒေ
ဒီနေ့ရာသီအတွက်ဩစတြေးလျအိုးပန်းကောက်တီးရိုက်ပြိုင်ပွဲကိုကိုဗစ်-19အခြေအနေအရနှစ်ပေါင်း80ငါးနှစ်အတွင်းပထမဦးဆုံးအကြိမ်တရားဝင်ရွှေ့ဆိုင်းလိုက်တယ်လို့သိရပါတယ်။ပုံမှန်အားဖြင့်ပြိုင်ပွဲကို2-2ရဲ့နိုဝင်ဘာလမှာကျင်းပတာဖြစ်ပေမဲ့ဒီနေ့အတွက်ကိုတော့ကိုဗစ်-19အကြောင်းရွှေ့ဆိုင်းလိုက်ရတယ်လို့တရားဝင်ထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒီပြိုင်ပွဲနဲ့အတူဩစ
ဒီနေ့ကတော့ဒုတိယကမ္ဘာစစ်ကာလနောက်ပိုင်းပြိုင်ပွဲကိုရွှေ့ဆိုင်းခဲ့ရတာလည်းဖြစ်ပါတယ်။ ကိုဗစ်အခြေအနေအရအอสတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာအသွားလာကန့်တတ်မှုတွေရှိနေသေးသလိုနိုင်ငံအစိုးရအနေနဲ့လည်းနိုင်ငံသားတွေကိုဝင်ထွက်ဖို့ခွင့်မပြုသေးဘူးလို့လည်းသိရှိရပါတယ်ရှင်။ဒီနေ့ရဲ့ဝိုင်သတင်းစီစဉ်တွေကိုစောင့်မျှော်ကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်ဝိုင်သတင်းအစီအစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်